မင်္ဂလာပါရှင်။ဇန်နဝါရီလ24ရက်ဗုဒ္ဓဖူးနေ့အတွက်ရှင်ရုံရဲ့လှလှရှားရုံသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့စီးပွားရေးနှင့်လူခွင့်ရေးဆိုင်ရာတည်ကောင်းစရာဟောပြောဆွေးနွေးပွဲကျင်းပတဲ့တင်မြန်မာနိုင်ငံအမျိုးသားလူအခွင့်ရေးကော်မရှင်နဲ့ကုန်သည်ဆက်မှုအသင်းချုပ်တို့ပူးပေါင်းပြီးစီးပွားရေးနှင့်လူခွင့်ရေးဆိုင်ရာတည်ကောင်းစရာဟောပြောဆွေးနွေးပွဲကိုဇန်နဝါရီလ23ရက်နေ့နံပိုင်းကကုန်သည်ဆက်မှုအသင်းချုပ်မင်္ဂလာခမ်းမတွင်ကျင်းပရလို့သိရပါတယ်။အခမ်းအနားကိုမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ဥက္ကဋ္ဌဥပေါ်လင်းစိန်၊ကုန်သည်ဆက်မှုအသင်းချုပ်ဥက္ကဋ္ဌဦးဝေဝင်း၊အမှုဆောင်အဖွဲ့ဝင်များ၊ညီနောင်အသင်းများ၊ဆက်မှုဆောင်များမှကိုယ်စားလှယ်များ၊အသင်းသားအသင်းသူများတက်ရောက်ကြပါသည်။ရှေးဦးစွာကုန်သည်ဆက်မှုအသင်းချုပ်ဥက္ကဋ္ဌဦးဝေဝင်းကအမှာစကားပြောကြားပြီးမြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ရုံးမှတာဝန်ရှိသူများကစီးပွားရေးနှင့်လူ့အခွင့်အရေးများဆိုင်ရာလမ်းညွှန်အခြေခံမှုများ၊စီးပွားရေးနှင့်လူ့အခွင့်အရေးနှင့်ပတ်သက်တဲ့အမှုများအပေါ်မြန်မာနိုင်ငံအမျိုးသားလူ့အခွင့်အရေးကော်မရှင်ရဲ့ဆောင်ရွက်ချက်များနဲ့အရှေ့တောင်အာရှလူ့အခွင့်အရေးအဖွဲ့အစည်းများတွင်စီးပွားရေးနဲ့လူ့အခွင့်အရေးဆိုင်ရာဆောင်ရွက်ချက်များကိုဟောပြောဆွေးနွေးကြရလို့သိရပါဗျ။ဒီသတင်းကိုတော့အောင်မြင့်ကပေးပို့ထားပဲဖြစ်ပါရဲ့ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ရန်ကုန်တွင်နွားလှပြပြိုင်ပွဲကျင်းပမယ်ဆိုတဲ့သတင်း။89နှစ်မြောက်ပြည်အောင်စုနေ့ကိုကြိုဆိုဂုဏ်ပြုတဲ့အနေနဲ့တတိယအကြိမ်မြောက်နှစ်သူအလှအသာတို့နွားနူစားနွားနဲ့စိတ်လှပြပွဲပြိုင်ပွဲကိုဖေဖော်ဝါရီ2ရက်ကနေ4ရက်နေ့ထိရန်ကုန်တိုင်းဒေသကြီးမင်္ဂလာတို့မြို့နယ်ပြင်မပင်ရုံဝင်မှာကျင်းပသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးဝင်းမြေနှင့်ကုသရေးဦးစီးဌာနကကြေညာထားပါတယ်။ပြိုင်ပွဲအမျိုးအစားတွေအနေနဲ့ခိုင်နွားမျိုး၊နှစ်သူအလှပြိုင်ပွဲ၊နူစားနွားမအတွင်းနဲ့နူစားနွားမတန်းအလှပြိုင်ပွဲ၊အသာတို့နွားအထီးနဲ့အသာတို့နွားမအလှပြိုင်ပွဲ၊စိတ်အထီးမှအလှပြိုင်ပွဲတွေကျင်းပသွားမှာဖြစ်တယ်လို့ဆိုပါတယ်။ပြိုင်ပွဲအတွက်သတ်မှတ်ချက်ပုံစံတွေကိုရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ဝင်းမြူရီနှင့်ကုသရေးဦးစီးဌာနမြို့နယ်ဦးစီးမှုရုံးတွေမှာဆက်သွယ်ရယူနိုင်တယ်လို့သိရပါတယ်။ပြိုင်ပွဲဝင်ဝင်းမြူရီတရိတ်ဆန်တွေကိုပြိုင်ပွဲရက်မတိုင်မီတရက်လိုမနေ့9နာရီကနေညနေ6နာရီအတွင်းနဲ့လူစားနွားပြိုင်ပွဲဝင်မဲ့နွားတွေကိုတော့မုန်းလွဲ2နာရီမတိုင်မီပြိုင်ပွဲကျင်းပမဲ့နေရာကိုလာရောက်ပြေးပို့ရမယ်လို့သိရပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့တကုံစိတ်ကံမှာဝင်းကြီးဆက်မတော်တဆမှုဖြစ်လို့လူနှစ်ယောက်သေဆုံးတဲ့တဲ့င်ရန်ကုန်တိုင်းဒုက္ကံစေကံမြို့နယ်69ရပ်ကွက်မြေနိုးသူကွင်းမှာဇန်နဝါရီလ23ရက်မနက်ပိုင်းကဝင်းချီဆက် Green Accident မတော်တဆမှုဖြစ်ပြီးလူနှစ်ယောက်သေဆုံးတယ်လို့လူမှုကွန်ရက်အဖွဲ့ရေးစီကသိရပါဗျ။ဒီမနက်9နာရီဝန်းကျင်လောက်မှာအသင်းရုံးကိုဖုံးစက်အကူအညီတောင်းတာကြောင့်မြေနိုးသူကွင်းဘက်ကလူနာနှစ်ယောက်သွားခဲ့ဆဲရတယ်။အဲ့ဒီနှစ်ယောက်ထဲကတစ်ယောက်ကသေဆုံးနေတယ်။ကျန်တစ်ယောက်ကသတိမရဘူး။အဲ့ဒီတစ်ယောက်လည်းစံမြစီယုံရောက်ပြီးမိနစ်အနည်းငယ်အတွင်းမှာပဲဆုံးသွားတယ်လို့ကွန်ရက်ကသူတဦးကပြောကြားကြောင်းသိရပါဗျ။ဒုက္ခစေကံမျိုးနဲ့ရတဖွဲ့ယုံကဒီမနက် Green Accident ဖြစ်လို့နှစ်ယောက်သေဆုံးတယ်။သေဆုံးသူတွေကတော့ဦးမျိုးမြင့်အောင်အသက်35နှစ်၊သူကတော့အခင်ဖြစ်နေရမှသေဆုံးတယ်။နောက်တဦးကဦးမန်ကျော်အသက်38နှစ်ဖြစ်တယ်။သူကဆေးရုံရောက်မှဆုံးတယ်။အဲ့ဒီဖြစ်စဉ်ကိုတော့တေးမှုတေးခင်ဖွင့်ပြီးစစ်ဆေးနေစေမှုဖြစ်စဉ်အသေးစိတ်မသိရသေးဘူးလို့ပြောကြားကြောင်းသိရပါရဲ့ရှင်။ပရိသတ်များရှင်ကျွန်တော်တို့ရှန်ကူမီဒီယာကနေရန်ကုန်တိုင်းဒေသကြီးအတွင်းမှာဖြစ်ပေါ်နေတဲ့သတင်းဖြစ်စဉ်များကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင့်တင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။